sorry man you need to put baby jin saik mwin sa baby jin saik mwin sao do ai dai alo ne ai khan le ya le prit tat di ni ne ah tbo cha toa ai lo che ma ne ma di ba wo chan naw ba ai li pung san de line ni la ma di u comment ni le ma mya toa lo chi kya ba le tru comment chin chin chi ne toa lo chi kya ta no wa de ke le alo phit ni ya la ma di u le ah de ke alo ma phit ba u lo da mu mu twin na นี่ประชุมเลยอ่ะเหรอปริตติอนี่เนี่ยมาจี้อ่ะจ้ะเนี่ยมัตตมงပြီးတော့အတွဲကြည်ရမကြည်ရအတွဲဖြစ်တာကြာပြီပေါ့နော်ကိုမြင်းမြန်းနဲ့မတ်တမွန်ကားလေးပြီးတော့ horror drama လည်းဖြစ်တယ်နောက်ပြတ်တစ်ချက်ကကျွန်တော်တို့ကိုစောအာယုံဦးအမြဲတမ်းပြိသက်တွေတည်တယ်ဟာတာရင်နဲ့ကားရင်နဲ့ပောက်ခဲ့တဲ့ driver ဟိုးအရင်ကဆိုလို့ရှိရင်ကျွန်တော်ငငယ်တော့ဆိုလို့ရှိရင်ဦးစောက drama ကားကြီးအများကြီးရိုက်ကူးခဲ့တယ်အခုနောက်ပိုင်းကျတော့သူရဲ့ဒီ drama ဒီ horror ကားမျိုးတွေကရှားသွားတာပေါ့နော်ရှားသွားဆိုတာကြတော့ဒါကျွန်တော်ရဲ့ဆရာလည်းဖြစ်တယ်အဖေလိုလည်းဖြစ်တဲ့ဦးစောရဲ့မမြင်ရကြာပြီဖြစ်တဲ့လက်ရာကိုကျွန်တော်လာရောက်အားပေးခြင်းဖြစ်ပါတယ်ခင်ဗျာအမှန်တကယ်တော့ကတ်တတယ်ကျွန်တော်ဟိုကတ်တတယ်ကိုရအောင်လားကိုရင်းနေအောင်ကတ်တတယ်ဒါမဲ့ဟိုဘယ်လိုရမလဲဟိုကိုအဲ့လိုမျိုးဟာသားလုတ်တယ်ဆိုတာကဟိုတိတယ်ဒါမဲ့အဲ့ဟာသားလုတ်တဲ့ကားပြိသက်ရှိကိုရောက်မလာတာတခြားဒီ drama ကားတွေနဲ့ပဲဒီဇလန်တွေ drama တွေ action တွေနဲ့ပတ်သက်တာတွေနဲ့ပဲရောက်လာပါဘောเนาะဆိုတော့ကျွန်တော်ပြိသက်တွေနေတဲ့ဒါမျိုးကအတက်ကလေးဖြစ်သွားလို့ထင်ပါတယ်ပြီးတော့အဲ့ကိုင်းကိုင်းနဲ့လည်းကြိုက်သွားတယ်အဲ့ကားလေအဲ့ဟိုအဲ့မောင်လေးလက္ခဏာတခြင်းဆိုရင်မမေစီဒီဆိုခဲ့တဲ့တခြင်းပေါ့နော်ဟိုအရင်တော့ဟိုးအရင်ကြာပြီးဖြစ်တဲ့မိုးကျငတ်ငယ်မှာဒီ LGBT တွေအာ performance တင်ဆက်တဲ့ပုံစံမျိုးလေးကိုကျွန်တော်တို့ကပြန်ပြီးတော့အတစ်ပြန်လဲတိခတ်တိဆိုပြီးတော့ပုံမျိုးအောင်လုပ်ထားပြီးတော့ဒီတခြင်းထဲမှာဒီကားထဲမှာပါဝင်ပြီးတော့ဒီဇက်ကားရဲ့တခြင်းဖြစ်အသုံးပြုခဲ့တဲ့အတွက်ကြောင့်မလို့ဒါမနာထောင်မှုတဲ့သူတွေလည်းအသက်ဆန်းလေးဖြစ်သွားတယ်လို့ထင်ပါတယ်။တချင်းလေးနာမည်ကတော့မောင်လေးလက္ခဏာပါခင်ဗျာ။ဟုတ်ကျွန်တော်လားကျွန်တော်ဒီအဲ့အနီကကားမှာကားကွက်ကအဲ့လိုမျိုးကျွန်တော်အဲ့တင်မားလှုပ်တာလည်းကျွန်တော်ကြိုက်တယ်။အာပြီးတော့အဲ့လိုမျိုးလေးဟော Twitter ဓာတ်ရည်ရှင်နဲ့မြူချတော့အဲ့လိုလေးအပေါ်ကိုပြစ်တင်ပြီးတော့အဲ့လိုမျိုးလှုပ်လိုက်တာလေးလည်းကြိုက်ပါတယ်။သဘောကျတယ်။အဲ့ဒါလေးလည်းအဲ့လိုမျိုးပေါ့နော်။ဟိုကနေနဲ့လည်းအဲ့အဲ့ဒါကြတော့တင်နာမှုပဲနဲ့စိတ်ထဲမှာပေါ်လာတဲ့ဟာကိုလှုပ်လိုက်တာ။အဲဆိုတဲ့တော့ကြောင့်မလို့ဟိုအဲ့လိုမထင်မဲ့ပဲနဲ့ပြိတ္တစိတ်တည်းရောက်သွားတာပေါ့နော်အဲ့ဒါလေးကဟောပြိတ္တဒါလေးလက်ကြည့်ရတန်တယ်ပေါ့ဆိုတဲ့ဟာလေးတော့ဖြစ်သွားတာပေါ့နော်အဲ့ဒါဖင်ရတော့မရှိရှိရတော့ခြေပြားလေးထောက်ပြီးကောက်ထားတာပေါ့ဒါကတော့ဒါမိန်ကလေးစရာတင်ယူတာပေါ့ဟမ်လေနော်အနီတီတာကတချင်းလေးကိုကျွန်တော်တို့ပြန်တီးမယ်နောက်ပြီးတော့ဒီတေးရေးတေးဆိုခေတနာစိုးနဲ့ပြန်လဲပြီးတော့ပြန်လဲတီဆိုပြီးတော့တီးခတ်ပြီးမြူးမြူးလေးဖြစ်သွားအောင်လှုပ်ထားတဲ့အတွက်ကြောင့်မလို့တချင်းလေးကပုံမြူးသွားတာပေါ့နော်ငကိုတွေကငကိုအဆိုးပိုင်ရှင်ကလည်းဆိုတာလည်းအရန်ကောင်းတယ်ပြီးတော့ဒီတချင်းလေးရဲ့ရာဇဝင်လေးကလည်းဒီလိုမိုးကျငတ်ငယ်အဖွဲတွေရဲ့အဲမိန်းကလေးပုံစံမျိုးလေးဝတ်စားပြီးတော့ချစ်စရာကောင်းအောင်လို့တေးသေးအဖော်ရာလေးအများကြီးဟိုးရင်လည်းရှိတယ်ဒါလေးကိုမှကျွန်တော်လည်းမရိုင်းအောင်လို့အတက်နိုင်ဆုံးချစ်စရာကောင်းအောင်လို့လှုပ်ပြီးတော့ကပြီးတော့ချော့ပြေခဲ့တာပေါ့နော်ဆိုတော့အဲ့တချင်းလေးနဲ့ဒီကားလေးနဲ့လိုက်သွားတာမကင်ကင်နဲ့မူလေးပါမျက်နှာကလေအဲ့လိုမျိုးထူးအဲ့တော့ကျွန်တော်ပြောပြမယ်ကျွန်တော်ကြိုက်တယ်ဆိုလို့အဲ့ထူးအောင်နဲ့ကားတဲ့အခန်းဆိုလို့ရှိရင်ကျွန်တော်သဘောကျပါတယ်အဲ့ထန်းနဲ့ရေဒီယိုအွန်လို့ပြီးတော့လေအဲ့တချင်းလေးဆိုလဲကျွန်တော်သဘောကျအဲ့အတေးဆက်တဲ့အခါကိုမသိရောတေးချလေးကိုပြောတာပေါ့နော်ဒီထန်းနဲ့ရေဒီယိုအွန်တဲ့နေရာလေးမှာဒီအဲ့ no လှဲ့တာလေးကိုရအောင်လို့အတေးဆက်ပေးပါဆိုကျွန်တော်ကြာကြာနာနာကိုအဲ့လိုမျိုးကြာကြာနာနာဖြစ်အောင်ကျွန်တော်အက်တစ်ကိုတိချလေးပျော်ပြီးတော့အဲ့နာလေးအဲ့လိုလေးဆက်ပေးပါသေးတယ်ဒီသချင်းနဲ့မှဒီကကွက်ကရမှာပထမအက်တစ်ဆက်တာတော့အဲ့သချင်းနဲ့မဟုတ်ဘူးဒါမှမဟုတ်ကျွန်တော်ရှူတင်ပါတယ်အဲ့သချင်းကိုပွင့်ပြီးကျွန်တော်ဒါကိုပဲလှုပ်ထားတာဆိုတော့ကားဆက်တဲ့အချိန်မှာအဲ့သချင်းမဟုတ်နေဘူးပထမမဟုတ်တော့မဟုတ်ဘူးဒီသချင်းမဲ့ထဲမှာကိုရမှာကျွန်တော်ဒီသချင်းနဲ့တန်းနဲ့ရေဒီယိုအွန်လာဒီရေဒီယိုဘူဒီလဲ့တာကိုထူအောင်ရဲ့ရှင်ဘက်ကိုကျွန်တော်ကလှုပ်ထားတာလို့ဆိုပြီးတော့အဲ့ဒါလေးကွက်တီဖြစ်အောင်လို့ကြာကြာနာနာလေးရောပြင်ဆင်ခဲ့တာပေါ့နော်ဟုတ်အဲ့ဒါကြောင့်အဲ့ဒါလေးကအဲ့ဒါလေးကဇိုးကြောက်တဲ့အခန်းလေးကပေါက်သွားတာဟုတ်ကောင်ရင်လေးနဲ့ကျွန်တော်နဲ့ကစုံတိုင်းအဲ့လိုကားတိုင်းမှာကားတိုင်းမှာအမှတ်တရရင်အများကြီးရှိရဲ့အခုရိုက်နေတဲ့ကားဆိုတော့ဒါပြိသက်ပြရင်သိအောင်ပါပါအဲ့လိုအမှတ်တရအများကြီးပဲတခါမြတ်ကအဲ့လိုမျက်နှာပြောင်းနေကြတာပေါ့နော်တယောက်နဲ့သိရမှာအဲ့လိုမျိုးအဲ့ဖင်မူလောင်းထောင်တာလည်းဟုတ်တယ်အဲ့ကားထဲမှာဒီဇက်ကောင်ကိုလှုပ်ထဲရပထမဒီလင်းကကျွန်တော်ကိုကားဝင်တိုက်သွားတဲ့ကကျွန်တော်နိုးထလာတဲ့ပုံစံနဲ့ကျွန်တော်တင်ပါနေရင်စထတာဟောဖင်ရရင်စနိုးတာပေါ့နော်ဆိုတော့အဲ့ဒီမှာလည်းအဲ့တိုင်းပဲပြစ်လဲသွားတယ်ဖင်ကုန်းပြီဖင်လေးကုန်းပြီတော့ဗောနော်အနာသွားပြီဆိုတဲ့ပုံစံမျိုးဗောနော်အဲ့အဲ့အဲ့ဒါဆိုတော့
งาเบบจินเซมวนซาวซอไอ้ตายเอาเนี่ยไอ้คันนี่ก็เลยปริตติณีเนี่ยตบอจ้าตัวไอ้โหลเทมาไม่ดีบ่าวจนเอาไว้อะไรปုံซันเนี่ยไลน์นี่แล้วไม่ดีคอมเมนต์นี่เนี่ยไม่อ่ะตั้วรอจี้เกราเว้ยแต่ตรุคอมเมนต์ชินชินจี้นะตั้วรอจี้เกราตะโหงอ่ะตะเกเลยไอ้โหลผิดเนี่ยล่ะไม่ดีอูตะเกเราไม่ผิดบ่าวอูโหลด่ามุมุตื้นน่ะวะเนาะกอยลินเนี่ยจนเนี่ยอ่ะลงอ่ะไอ้โหลမျိုးญีโกโหลเสร็จสั่นอยู่ชื่อเลยเปียจนเนี่ยยังขึ้นเนี่ยจนเอาลุซะลุเนี่ยจน respect เลยตู้บ่ชื่อเลยตู้แล้วจนยังขึ้นแล้วขึ้นเนี่ยอะจังมุโหลจนอ่ะกูยดีกาลีมาจนเอาปาไปมาถ้าตู้ချက်ချင်းမအားလုတ်ပေးမှာပေါ့ဆိုပြီးတော့မဆိုင်မတော့လုတ်ပေးခဲ့တဲ့အတွက်ကြောင့်မလို့ကျေးဇူးအများကြီးပဲတင်ပါတယ်ဟိုအမြဲတမ်းသူကကျွန်တော်အမြဲတမ်းစုံတိုင်းနဲ့အမြဲတမ်းဆုံးမအမြဲတမ်းဆုံးမနေရလို့ရှူတင်ရိုက်နေတိုင်းလည်းအမြဲတမ်းဒီလိုမျိုးဆိုဒီလိုလိုအမြဲတမ်းဆုံးမနေဖြစ်တဲ့အတွက်ကြောင့်မလို့ဟိုမင်းသားတွေစီဒီယာမင်းသားတွေထဲမှာဆိုလို့ရှိရင်တော့အကောင်ရင်းလေးနဲ့ကျွန်တော်နဲ့ကပို့ပြီးတော့ close ဖြစ်တာပေါ့နော်အမြဲတမ်းကျွန်တော်အမြဲတမ်းနဲ့ဆုံးမတယ်ကျွန်တော်သူနဲ့ကအော်အမြဲတမ်းပြောပြစ်တယ်ပေါ့နော်အဲ့လိုမျိုးလေးဆိုတော့ဟိုညီကိုလိုဖြစ်နေတဲ့အတွက်ကြောင့်မလို့သူကကျွန်တော်ကမှပါဝင်ပြီးတော့ဟိုပူပေါင်းပြီးတော့ support ပေးသွားတာပေါ့ဟုတ်ဒီတဲမှာကျွန်တော်က LGBT ပုံစံမသိလို့ဆောင်ရအောင်ဆိုတာထက်ဒီလင်းရဲ့ပုံစံမျိုးပေါ့နော်ဒီ make လင်းလင်းငယ်ပုံစံမျိုးပေါအောင်လို့လုပ်ရတာပေါ့နော်လုပ်ရတဲ့အခါကျတော့ကျွန်တော်ပို့ပြီးတော့ဒီလင်းလင်းတုံးနေကြ dialogue ပုံစံမျိုးလေးတွေဥပမာကိုအောင်ဟိုပထမဆုံးဝင်ပူပြီးတော့ဟိုကောင်းမလေးတယောက် make တလိမ့်နဲ့ခံသူလို့ရှိရင်ဒီဒီ security ကိုဟိုလာပို့တဲ့လူကိုကြွားတော့ပါပြောဆိုတာဒါလင်းလင်းရဲ့ပုံစံမျိုးလေးပြီးတော့ဟိုကွန်ရင်းလေးရဲ့ပေါင်ပေါင်တတ်ထိုင်တာမျိုးဆိုတာလင်းလင်းရဲ့လုံနေကြပြုတ်မှုတွေပြီးတော့အဲ့လိုမျိုးဟိုစကားပြောနေတဲ့ကွန်ရင်းလင်းစကားပြောနေတဲ့ကွန်ရင်းလင်းမျက်နှာကိုတောက်လျှောက်လိုက်ကြည့်နေတာမျိုးတွေဒါလင်းလင်းရဲ့ပုံစံမျိုးတွေဆိုတော့ဒါလည်းအဲ့လိုအတော့ကလေးနဲ့နည်းနည်းလေးဟိုကလှုပ်လှုပ်ရှားရှားပုံစံမျိုးဖြစ်အောင်လို့လင်းလင်းပုံစံပေါအောင်လို့အတက်နိုင်ဆုံးတရုတ်စောင့်လာတာပေါ့နော်ပြီးတော့ဟိုဘယ်လိုမှမယ်ဆက်ဆက်ပေါ်သွားပြီးတော့အဲ့လိုမျိုးအဲ့လိုဆွဲချခံတာလေလင်းရဲ့ပုံစံတွေပေါ့နော်ရှေ့ဟာတွေအကုန်လုံးအတက်နိုင်ဆုံးတူအောင်လို့တော့ကြိုးစားလာပါတယ်ဟုတ်ကြပြည့်တဲ့တွေကျေးဇူးအများကြီးတင်ပါတယ်အဓိကကျွန်တော်ချစ်တဲ့ we left တွေကျွန်တော်ရဲ့ tele share တွေအားလုံးကိုရုံတရုံလုံးနဲ့ငားငားပြီးတော့ကြည့်ရှုအားပေးကြရတယ်ပေါ့နော်အဲ့လိုတိအားပေးကြတယ်ကျွန်တော်ရမ်းဝမ်းတာတယ်ပြီးတော့တိုင်ကလုံးမရှိတဲ့ပြည့်တဲ့တွေလည်းအခုဟန်နီကောကိုတကယ်ကိုယုံပြည့်တဲ့အထိယုံနိုင်ယုံနိုင်မှာဘုံတော်တော်များများပြည့်တဲ့အထိအားပေးနေကြတယ်လို့ကြားတဲ့အတွက်ကြောင့်မလို့ကျွန်တော်ရမ်းဝမ်းတာပါတယ်ဒီထက်လည်းပြည့်တဲ့နဲ့ပြည့်တဲ့နဲ့ကျွန်တော်နဲ့အန်ဒူအန်ကြဖြစ်မဲ့ဇက်ရုံမျိုးတွေကျွန်တော်ကြိုးစားပြီးတရုပ်ဆောင်တာပါနောက်ထပ်ကားလည်းထပ်ပြီးတော့ဒီနေ့ထပ်မှတင်သွားဖို့ရှိပါတယ်အားပေးကြပါမယ်ပြောချင်တာအားလုံးကျေးဇူးတင်ပါတယ်